မင်္ဂလာပါဗျာဖြစ်ချင်တာလေးမြင်တာလေးဖြစ်မဖြစ်တော့မသိဘူးကိုပိတ်ကိုလေးလုံးပိတ်သွားတယ်ကိုလေးလုံးပိတ်တော့ဒီမှာဒီလိုလေးလှုပ်ထားတာလေကိုပိတ်လိုက်ရင်ဒီကခွန်းနောက်ထိုင်နေရှစ်ထိန်နဲ့နှလုံးငါဒီကရှစ်နောက်ထိုင်နေဒီကရှစ်ထိန်နဲ့နှလုံး6ဒီကတင်လောက်ထိုင်နေဒီက6ထိန်နဲ့နှလုံးခွန်ဒီက3နောက်ပိတ်နဲ့5ထိန်နဲ့နှလုံး8အမ5 6ခွန်8နှလုံး5နှလုံး6နှလုံးခွန်နှလုံး8နှလုံး5 6ခွန်8ကိုသူကဒီဘော9ရပါပါဟိုသူကဒီ3လုံး4ဒီနှလုံးခွန်အဲ့ခွန်နဲ့ဒီခွန်ပိတ်နော်ကိုပါဝါ4ဒီမှာနှလုံး1ဒီ3ပိတ်နဲ့ပေါင်းရင်ကိုပါဝါ4ဒီမှာနှလုံး8 6ပိတ်နဲ့ပေါင်းရင်ကိုပါဝါ3လုံး4ဒီမှာနှလုံး1 3ပိတ်နဲ့ပေါင်းရင်9ပိတ်တည်းရဲ့ကိုလေးလုံးရပါပါ4 3လုံး4လို့ဖြစ်တယ်အဲ့ဒီ3လုံး4ကိုသူ့ရဲ့အထက်ဆောင်မှာသူကဒီမှာဖြစ်ခဲ့တဲ့နှလုံး5နှလုံး6နှလုံး9နှလုံး8ကိုပြန်ပြင်မှာ8ခွန်6 5 6ခွန်8ကို8ခွန်6 5အဲ့ဒီကောင်ကကျတော့ဘယ်လိုဖြေတော့ဆိုတော့ဒီနှလုံးကနှစ်အဲ့6ထိန်းနဲ့ပေါင်းရင်8လို့ရှိတယ်ဒီမှာအခွာပေါင်း1ခွာပေါင်း1ကို6ထိန်းနဲ့ရှစ်ပြီးတော့ခွန်းလို့ဖြီးတာခွန်းလို့ဖြီးဒီမှာကခွာပေါင်းက8အဲ့ခွာပေါင်း8ကိုဒီ8ထိန်းနဲ့ရှစ်ပြီးတော့ခွန်ပြီးတော့6လို့ဖြီးတာဒီမှာကခွာပေါင်းက3ညအဲဒီခွာပေါင်း3ညကိုဒီမှာ5ထိပ်ထဲမှာ8ခွန်6 5လို့ဖြီးပါ5ထိပ်
အဲ့ဒီငါးထိပ်ကိုသူကကိုဘဝလေးလို့တုံးလုံးလေးတွေရိုက်ခဲ့တယ်သူကအဲ့ကိုနှစ်ခါကိုတစ်ခါ6လို့ဒီနှလုံးကလာပြောင်းလိုက်ပါရဒီနှလုံးလေးကိုနှစ်ပိတ်နဲ့6လို့ပြန်ရိုက်တာနှစ်ခါဒီမှာကကြတော့နှလုံးက3အဲ့နှလုံး3နဲ့ဒီ3ပိတ်ကို6လို့ပြန်ရိုက်တာဒီမှာကျတော့နှလုံးက2အဲ့2ကိုဒီ4ပိတ်နဲ့6လို့ပြန်ရိုက်တာဒီမှာကနှလုံးကတစ်ထားတယ်တစ်ထားတော့ဒီမှာ2026 4ချိန်မှာ5ပိတ်လာ5ပိတ်လာမှ4ခွန်4 5လို့6လို့ဖြစ်မယ်ခွန်4 5 6လို့ပြန်ဖြစ်မယ်ရှုပ်တော့အတာကိုပဋိလိုင်းကဒီဘက်မှာကျတော့ဒီရောက်နဲ့ခြေလိုက်မယ်ပဋိလိုင်းကတော့ဒီမှာ6ခါအဲ့ဒီ6ခါကိုဒီမှာပဋိ6လို့ရိုက်တာဒါတော့6ကစီအဲ့ဒီမှာ4ခါအဲ့ဒီ4ခါကိုဟောဒီမှာပဋိ4လို့ရိုက်တာဟောဒီမှာじゃ3ခါအဲ့ဒီ3ခါကိုじゃဟောဒီမှာပဋိ3လို့ရိုက်တာဟောဒီမှာ9ခါအဲ့ဒီ9ခါကိုအဲ့ဒီရောက်ကုန်ပြီတော့ဟာရတယ်ပေါ်လာတော့အဲ့ဒီ9ခါကိုဒီမှာပဋိ9လို့ရိုက်တာဟောဒီမှာ10ခါဘယ်ရောက်ကုန်ပြီဘယ်ဟာဒီပေါ်လာအဲ့ဒီ10ခါဒီမှာ10ခါထုတ်ပြီးတာလေကျွန်တော်ရှိတယ်ကျွန်တော်ကအဲ့ဒီ10ခါကိုဟောဒီမှာပဋိ1လို့ရိုက်တာဟောဒီမှာ9ခါဆက်ပြီးအောင်မဆိုရင်တော့2024 ချိန်မှာပဋိခွန်ဆိုတော့5ထိပ်5ပိတ်နဲ့5ခွန်52026 4ချိန်5ခွန်5အဲ့လိုရတယ်